ဆောက်လို့မယ်နေအိမ်ဝင်အတွင်းမှာအဖေရအနောင်အရှိတွေကင်းပြီးတော့ကောင်းကျိုးချမ်းသာကျက်ပြည့်မြတ်မလာမျိုးစုံကြီးပွားဖို့တို့တက်ဖို့ရဟနာတော်မဥဋ္ဌိတာပြီးတော့ကောင်းမှုတရားတွေကြိုးစားပြုလို့အထုံးနေကြတာအထူးအဖြင့်ဟောအိမ်တော်မှာအိမ်ဝင်တော်မှာဝန်တော်တွေမှာပထမနေသွားတဲ့ပထမပိုင်းရှင်ဖြစ်တဲ့ပုဂ္ဂိုလ်များရဲ့ယုံကြည်ချက်အရဆောက်ထားတဲ့နတ်ရှင်နတ်နန်းနတ်ကွန်းနတ်ရှင်နတ်ကွန်းဆိုတာရှိတယ်အဲဒီနတ်ရှင်နတ်ရှင်နတ်ကွန်းကလည်းအိမ်ဝင်ဖြစ်နေတဲ့ကြောင့်ဖယ်ရှားခြင်းနဲ့ဆန္ဒဖြစ်ပေါ်နေကြတော့အဲလိုပဲရှားတော့လည်းအနောင်ရှိကင်းရှင်းစွာနဲ့ဖယ်ရှားနိုင်ဖို့လို့အခုရနာသုံးပါဥဒေတာပြီးတော့တပည့်လုံးအမြဲခတ်ပြီးဘေးရနေကင်းဖို့ရနာသုံးပါဥဒေတာပြီးတော့ကောင်းမှုတွေလုပ်နေကြတာဘုရားလက်ထက်ကအများကြားမှုတဲ့မေတ္တာသုံးပါလာတဲ့ရဟန်းတော်အပေါင်း900တော်တဲ့ဝင်ပြီးတော့တရားထုတ်အရှင်တိခာမမပြောစီရမလို့အလောက်ကလည်းနေမနာညမနာတကယ်ကျူစွာအထောက်ကြတယ်ကောင်းတဲ့ဘက်မှာတော့ဘာမှပြောစီရမလို့ကောင်းလို့လို့နတ်တရားသက်ပင်ပေါ်မှာမနေရကြသက်ပင်အောင်ကုန်ရှင်ပေးကြရဟန်းတရားမင်းတို့ရှင်ပေးရမယ်တော့ကောင်းမှန်ပြောပါဦးသူတို့အားသူမနေရကြလို့အောက်ရှင်ပေးကြခဏနေကြတာနဲ့ဒူပါရဲ့ခဏဆိုကိစ္စမရှိဘူးပေါ့အောက်ဘက်နဲ့တည်းဆိုတာလူတွေလိုပဲကလေးပေါသနာလေးတွေနဲ့နေကြရတယ်နတ်ကလေးပေါသနာလေးတွေနဲ့နေကြကလေးလေးတွေလည်းဆွဲပြီးဟောနာသွားနေဒီနာသွားနေရဟန်းတွေအခက်ခဲလက်တော့ရဟန်းတွေပြန်မဲ့အမှုရမပြဒီကုလားဒီအရှင်မြတ်တွေအမြဲနေကြမှာထင်တယ်အာမဖြစ်ဘူးမဖြစ်ဘူးအမြဲနေတော့မဖြစ်ဘူးတို့ရှင်ရတာကအဲ့လောက်မဟုတ်ကလေးတွေရှင်ရမှာဒီကုလားဒီနေမဖြစ်အောင်နင်နာပဲကောင်းပါလေကြွားလို့တော့ဘာကြမပြောကြဘူးအလုံးမဖြစ်အောင်နှောင့်ရက်တာပေါ့နေပဲ900 600လှမ်းရတာကအရာမရောက်တော့ညမောင်းနေတဲ့အချိန်မှာ6ကြာလှမ်းကြရောက်စီရအရှင်းတွေပြတရားအလို့အထုံးနေတဲ့ယဟန်တွေကဒီလောက်ကြောက်စီရများအရေးကိုမဆိုင်ကြောက်စီရအရှင်းကြီးပြမကြောက်ပါဘူးကြောက်စီရအတန်ကြီးတွေနဲ့ဩဟဲ့တရားအထုံးရတာတမာရီတော့ပြတ်တယ်ပေါ့ဆိုးတာကအနံ့ဆိုးကြီးတွေလောက်တာအနံဇိုးကြီးတွေလို့တော့နံဇိုးရှိရတော့ဈာမရည်တွေဒီခိုင်ပြီနဲ့မကောင်းတာမကောင်းဖြစ်ချင်လုံးဝအလုံးမဖြစ်အလုံးကိုမဖြစ်တော့အောင်ဈာမရည်ရဒီခိုင်သူတို့နှောင့်ရက်တာအဲ့ဒါနဲ့တိုင်ပြီးနှင်းတော့ဆွေးနွေးကြဒီနေရာအချောက်အလန့်များတယ်ကိုတော့အလုံးမှမဖြစ်တော့ပဲဘုရားဒုတိယဟောသောဘုရားကွန်ပျူတာတာဘုရားရှိခိုးပြန်ရောကတော့အလုံးပေါ်ကြကောင်းနေကတော့အလုံးလုံးကလာတာအလုံးမှမဖြစ်ဘာလို့တော့မလဲအကုန်ပြန်သွားကြဒီပြန်ဥတည်ရမှာတော့ဘုရားရှိတန်သွားတယ်ဘုရားရှိရောက်တော့အကျိုးကြောင့်ရောက်ပြမြတ်စွာဘုရားပြီးတော်တော်နဲ့လျောက်ပတ်တဲ့နေရာလမ်းပြပေးစီခြင်းပါလေဘုရားအခုအားထုတ်ခဲ့တဲ့နေရာက6လမ်းနဲ့များလုံးတော့အလုံးမဖြစ်ပါဘူးဘုရားဘုရားဟဲ့မင်းတို့เนี่ยတန်တဲ့လျောက်ပတ်တဲ့နေရာအဲ့ဒီတိုးပဲရှိတာအဲ့ဒီတော့သွားကြသူများစီသွားရဲ့လက်ဆောင်ကောင်းလေးယူရဲကွက်မေတ္တာလေးပို့ပြီးနေကြရလေဆိုပြီးတော့မေတ္တာတော့ကိုမေတ္တာတော့ဘုရားတင်ပြလိုက်တာရဘယ်နေကွယ်နှတ်ချောက်တာနဲ့ဘုန်းကြီးတွေထွက်ပြေးရတယ်လို့ဘယ်ကိုဘာမှမရှိတာကြာနေတာပဲကိုလည်းကိုရှိတဲ့အာသုံးရတာပေါ့ရဟန်းတွေဖြစ်မှာဒီလတ်တမာတိပညာဘာမှလိုရည်သေးမရှိရမယ်မေတ္တာလေးတစ်ခုတည်းလုံးနေလို့အလုံးမဖြစ်တာဒါကြောင့်မလို့မတ္တရာ6ဌာန်ထွက်လိုက်တာတော့အလုံးမဖြစ်လို့ထွက်လာခဲ့ကြအဲ့တော့ဘုရားမေတ္တာတွေတင်ပြလဲလို့မေတ္တာတို့တင်ပြလဲလို့အဲ့ဒီမေတ္တာတို့ကိုရလဲရွတ်ပွားလဲပွားအလုံးချဖို့လို့တင်ပြလဲတော့ရဟန်းတွေလည်းဝန်တာအရအဲ့ဒီတော့ပဲပြန်သွားမေတ္တာတို့ရလေရမြောက်ခင်ကတည်းကတော်ကြီးလွန်ချုံမေတ္တာပို့မေတ္တာလည်းမပို့ရင်သာဟုတ်ရဒီလသမารီပညာအကောင်းတဲ့ပုဂ္ဂိုလ်များရဲ့မေတ္တာတစ်ချက်တစ်ချက်ဆိုအာသိပ်ပါတာမေတ္တာတအပိစေယံအလုံး900လို့
တင်ရလောက်တင်စားရလောက်ယဟအပန်း900ရဲ့အဲအာဒုတိယတိတ်ကြည့်တာအဲဒီမှာမေတ္တာဓာတ်တွေပို့လို့ပြီးတော်တော်လုံးလွှမ်းခြုံပြလိုက်တာနတ်တွေကိုမေတ္တာဓာတ်တွေထိခိုက်သွားတော့ဩဝါအကုန်လာပြီးစီးကြိုကြရှင်ဘုရားတို့ကိုမျောလဲရတာဗျာရှင်ဘုရားတို့ကြာမကြွကြတာဒီတော်တော်မျောလဲရတာစီးကြိုကြစောစောကသူတို့နင်လို့လိုက်လို့ထွက်လာခဲ့ရတာမေတ္တာပါသွားတော့စီးကြိုကြတယ်ရောက်တာတော့နှုတ်ကြတယ်ထင်နေကြရတယ်ရှင်ဘုရားတို့ကြွဘုရားမပူနဲ့ဘုရားဟောဤတော်တဲ့ချမ်းသာသာသတင်းသုံးဘုရားလိုအပ်သမျှတပည့်တော်တို့ဝေယဝေစာအလုံးဆောင်ပေးမယ်တတော်လုံးလုံးခြုံအောင်တပည့်တော်တို့ဆောင်ရှောက်မယ်အဆောင်ရှောက်တော်ပြန်ပေးပြီဗျာမေတ္တာအားအဲ့ဒီအဆောင်ရှောက်တွေပေးလို့အပြန်ပြန်လာမေတ္တာတတ်တွေရကြလို့ယဟန်များပါဤအချမ်းချမ်းတရားအထုံးတာလို့အဲ့ဒီဝါရင်းမှာပဲအလုံးယဟန်တာဖြစ်တယ်လို့ဆိုရင်ဆိုရတော့ကိုမကောင်းပြန်ကောင်းညာတော့လည်းပဲတစ်ခါကလိုအပ်တဲ့မေတ္တာတပ်ကလေးတစ်ခုအဲ့ဒါဟာနေလို့ရှိရင်ဒီအကောင်းသမားကလည်းတစ်ခါတရားကြဟောလဲဦးသွားရင်အရှုံးပေးရတတ်တော့ဦးဗျဒီကိုပေးကအကောင်းလက်ကလေးဟာကောင်းတင်တော့ရဏသုံးပါဥဒေတာမြင်ပြီးတော့ကောင်းပေးရင်သူတို့ကတော့ပြန်ဆောင်ရှောင်းဦးမှာကိုလည်းဒီလိုပေါ့ဒီနှက်ကွန်းနေတဲ့နတ်တွေဒီတိုင်းပေါ့ဒီကလုံးရရှိရင်ပေါ့လေရှိတယ်ပဲထားအောင်ပေါ့နေစနေမြတ်ဖျားရှိကိုမဖျားကုန်တော့ဘာမဖျားရေကပန်းကဆောင်ကမေတ္တာတွေပို့မယ်နေစနေမြတ်ပေးမယ်သူကလုံးရအောင်ဆောင်ဆောင်ရှောက်ပေးရမှာပါကိုဖေကရဏသုံးပါဥဒိတာမေတ္တာဆွမ်းအားလေးဖြန့်ပို့တော့လုံးမှာပါအခုလည်းမေတ္တာဆွမ်းအားနဲ့ဆောင်ရနေကြတာပါမေတ္တာဆွမ်းကြောင့်တော့ဘယ်တော့ယဟန်တရားပဲအောင်ပဲခံသွားတာပဲသောသောနဲ့တည်းကသူကနိုင်တယ်ပေါ့သူတို့တဘိုးရှိတယ်ပေါ့သူတို့တဘိုးနေချလိုက်တာနတ်တွေတဘိုးကြောင့်ယဟန်တွေကုန်းထွက်ပြေးရတာနောက်တော့မေတ္တာတဘိုးကြောင့်ဟောကချစ်ခင်ညာနှိုးသွားလိုက်တာပြန်တော့မှတော့နှိုးလိုက်တာတဲ့ပြောလို့တတော်လုံးဆိုပြေးနောက်ပြီးတော့လည်းအကြောင်းတန်ပေါင်းကြီးတပါကိုအကြောင်းသားရှိတဲ့တပြေပင်ကြီးတပင်ရှုပ်တာနဲ့မလို့အကန့်အခက်တွေရှုပ်တာနဲ့မဲမောင်ကြောင့်တက်လာဟဲ့ဟောကအကန့်အခက်တွေကပ်ပြီးဆုံးကွာတတိယပင်ကြီးရဲ့အကန့်အခက်တွေကပ်ပြီးကျောင်းသားခုတ်ချကျောင်းသားတို့ဘာမှဒုက္ခမပေးဘူးဘောင်းကြီးဒုက္ခပေးတာကျောင်းဘောင်းကြီးခါတယ်ဒီနေ့ခုတ်နောက်နေရာစားပြီးတော့နှထနေအောင်ခါတယ်ဒီမကောင်းတဲ့ဘောင်းပြတော့ခေါင်းကလည်းမိုးလိုက်တာမပြောနဲ့ခြားခြားကိုလှဲ့တယ်ဘောင်းလုံးလည်းနာကျင်ခိုက်ခဲတပတ်လောက်ရှိကုန်ဘယ်ရှိမှလည်းမတူပဲဆရာမှလည်းမတူအဲ့လိုဖြစ်တယ်အဲ့ဒီအရေးထဲမှာဘာဖြစ်နေလဲဆိုတော့ကျောင်းအမိုးဘဝမွေတွေကြကြလာကြလာတာ6ပြန်လဲပြန်ပြီးနောက်တစ်ခါပြန်ကြပြန်ပြီးကြလာတာပြန်6လဲပြန်ပြီးပြန်ကြလာပြန်ပြီးတစ်ခါပြန်6ပြန်ပြီးပြန်ကြလာပြန်ဒီလိုကြီးဖြစ်နေတော့အဲ့လိုဖြစ်နေတော့သူတပည့်ဥပဇင်းတပါးလည်းဇာတိပေတဲ့အတရာဘုသူတရှိတော်ကိုခုနအကြောင်းအရာလေးကြားဖို့တော်ကိုဘုန်းကြီးဖရာဘုန်းကြီးဖရာဒါနတ်တရလက်ချက်ပဲဖြစ်မယ်ဖရာရိုးရိုးမဟုတ်ဘူးဖရာအဲ့ဒါဘုန်းကြီးဖရာနေမကောင်းတာလည်းကိုစီလည်းစုံပြီးဆရာလည်းစုံပြီးဘာမှမထူဘူးကြည့်ပါဦးမွေအဲ့လောက်ပေါ်ရမလားဖရာဒါနတ်တလက်ချက်ပဲဖြစ်ရမယ်ဖရာဘုန်းကြီးဗျာအရင်တပတ်လောက်ကဟောဒီမှာတပြေပင်အကိုင်းနဲ့အခက်တွေခုတ်ပလိုက်တာသူတို့ကကလေးစားချေတုံးပြန်တဲ့သဘောရှိမဲဗျာတပည့်တော်တို့နီးတည်ပြီးသားပဲဗျာမင်းများလှုပ်เสียလည်းမရှိပါဘူးမေတ္တာလေးလှဲ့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 စူးစူးဆိုင်ဆိုင်ပို့လို့ဟောအမြတ်ပုံမှန်ပေးဘာမှမခက်ပါဘူးဗျာသူတို့အနှောင့်အယှက်ချက်ချင်းယုံသိမ်းသွားမှာပါဗျာတပည့်ကလည်းသူကတတိလေးအတိလေးပေါ်လာလို့သူဆရာလျှောက်တယ်အာဟုတ်တယ်ဆရာဖုန်းကြီးကိုယ်တိုင်ပဲဟောကတပြင်းပြီးအောင်သွားအဲ့ပါကွာမင်းတို့ရှိတာငါမသိလို့ပါကွာဟာအမတ်တမဲမလို့အကန်းငယ်အခက်တက်ခုံးပြတာပါမင်းတို့ဆင်းရဲဒုက္ခရောက်စေခြင်းနဲ့စိတ်လုံးဝမရှိဘူးကွာအဲ့တခုရှိတာ
ဒါဟာဘုန်းကြီးတရင်သုံးတဲ့ကျောင်းလူတော်မင်းတို့သိဖို့ကောင်းတယ်ကွာမင်းတို့ဟာနတ်ပင်ပညာတော်လည်းပဲဟိုးအထက်နတ်ဘုံကိုသွားရလောက်အကျောင်းအခြေအနေကမပေးနိုင်လို့လူဘုံမှာလူတော်ရောနေရတယ်ဆိုတာလေးတခုမင်းတို့တတိပြုရမယ်ကွာသင်တို့နတ်တဲ့တတိပြုရမယ်နတ်ဖြစ်ပါရဲ့တန်းနဲ့ဟိုးအထက်နတ်ဘုံအမတန်ကြီးကျယ်တဲ့နတ်တည်နေတဲ့နတ်ဘုံတိအောင်သွားနေလောက်အောင်အခြေအနေမပေးလို့ငါတို့ဟာလူတော်ရောပြီးတော့လူတွေနဲ့ရောနေရတာဒါလေးတစ်ခုလေးကိုမင်းတို့နဲ့တတိပြုဖို့လုံးမကွာဒါလူတွေနေတဲ့နေရာဒီဝင်းဟာအကြောင်းဖုံးကြီးတွေနေတဲ့နေရာအဲတော့လူတွေဟာကိစ္စရှိရင်တစ်ပင်လဲခုံးကြမှာပဲဖြတ်ကြမှာပဲလဲရမှာပဲနိုင်ရှိတယ်မရှိတယ်ဘယ်ပြီးမလဲလူနေတဲ့နေရာကိုနိုင်ရှိမရှိကိုကစုံစမ်းဖို့လဲလိုလဲမလိုပါဘူးလူတွေနေတဲ့နေရာပဲလူတွေသုံးတဲ့ပစ္စည်းတွေပဲမကြက်ရင်ရှင်းမှာပဲမလိုရင်ပဲမှာပဲလူတာဖြည့်သုံးမှာပဲကွာဒီတော့မင်းတို့ဒီလိုလူတွေနားနမှာကျင်းကျင်းကြက်ကြက်ဘူးဘူးကက်ကက်နေရတာမင်းတို့စိတ်လဲလွတ်မလွတ်လပ်ပါဘူးကွာဟိုးဘုဖမာလွတ်လပ်တဲ့နေရာတွေချမ်းချမ်းသာသာနေလို့ရပါတယ်မင်းတို့ဟာဘုံကံမနေပါဘူးကွာဘယ်နေရာရောရောဘယ်တစ်ပင်ရောရောလွတ်လပ်တဲ့တစ်ပင်သွားပြီးတော့ကိုယ့်ရဲ့ဘုံကံနဲ့ကြီးကျယ်တဲ့ဘိမှဖန်ရှင်နေဖြစ်တာပါကွာဒီငါတို့မေတ္တာလဲအမြတ်ပို့မယ်ကွာမင်းတို့ကကိုယ်တို့လုပ်ပြီးလဲအမြတ်ပေးမယ်ဒါလေးမင်းတို့တိကံညာခွန်လို့ကြကွာမတိလို့ပါကွာပြီးတော့မင်းတို့လဲခုနပြောသလိုပေါ့ဒါဟာနတ်တည်းရဲ့နေရာဖြစ်ထားတဲ့ဝင်မဟုတ်ဘုန်းကြီးကျောင်းဝင်းဒီဘုန်းကြီးများတရင်ဆုံးပေါ့ဘုန်းကြီးရဲ့တပည့်များရဟန္တာမင်းများကျောင်းသားများသက်ဆိုင်တဲ့လူတွေများနေကြဖို့ဒါပေါင်ခပ်ပြီးထားတဲ့ဝင်းကွာဒါနှစ်ဝင်းမှမဟုတ်ပါနဲ့ဘုန်းကြီးကျောင်းဝင်းပဲကွာဒါရောက်မလို့ကျောင်းနဲ့လွတ်လပ်တဲ့တဏီယာသွားဆိုချမ်းချမ်းသာသာနေလို့ဘလောက်ကောင်းလေကွာဆိုအဲ့လိုပြောမေတ္တာပို့အများပေးအဲ့လိုစသည်ပြောတဲ့နတ်ပြာတော်တော်သဘောကျတယ်တင်နေပြမျက်နှာမမြင်ရတော့အဲမတော်တဆပဲဘုန်းကြီးမေတ္တာရှိတာပဲအတော်တဆခုတ်တာဆိုတာနဲ့မကြပါဘူးနောက်နေ့တရက်နေ့ဆိုရောပါလဲဘာရှိမှမတော်ဘူးကောက်ပြောက်သွားတယ်အလုံးပြောက်သွားအရင်တည်းပဂတိတည်းမပြန်ဖြစ်သွားနတ်တည်းလည်းပြောင်းသွားတယ်လည်းတူပါတယ်ပြီးတော့နတ်တည်းကပြန်ဆောင်းလျှောက်တဲ့သဘောလည်းရှိတယ်အဲ့ဒီရှင်ရာဇီဘုန်းကြီးကဘုန်းကြီးလိုက်တာဘုန်းကြီးလိုက်တာတော့ပါလေနတ်တည်းကနတ်တည်းကပြန်ဆောင်းလျှောက်တဲ့သဘောရှိတယ်ခါလည်းနေမတူဘုန်းကြီးကတားကြီးအာဒီဘုန်းကြီးကနတ်ကိုက်ခံရပြီးခမပို့ပြီးတော့ဘုန်းကြီးနေတယ်လူကြီးတို့ကရည်ရွယ်တော်ပြောကြတယ်နတ်အကိုက်ခံရပြီးခမဒီဘုန်းကြီးကဘုန်းကြီးတာဗျာနတ်တရားသူ့ပြန်ပြီးတော့ကုညင်းချပုံပေါက်တယ်ဗျာအဲအဲ့ဒီအကြောင်းအရာစက်တယ်ပေါ့ဗျာအဲတော့နတ်တရားလူတော်မှာရှိတော့ရှိကြပါတယ်ကျန်ကများမှလည်းရှိတယ်လို့ပဲပြောပါတယ်တော်တယ်ခုနပြောတယ်လို့ပေါ့သူမှရှိပင်ရှိတော်လဲဣဌာနတိနတ်ဘုံနတ်ဌာနမဟုတ်လူများနေတဲ့နေရာဌာနဖြစ်တယ်ဆိုတဲ့အကြောင်လူတွေနေတဲ့နေရာဖြစ်လို့လူတွေမှာလောပံခွင့်ရှိတဲ့အတိုင်းမလို့တာဖယ်ရှားမှာလို့တာဝပြုပြမောမှာအစာထုံးမှာဒါလောက်တဲ့နာလောက်တာဖြစ်တဲ့အကြောင်းအကျိုးနဲ့အကြောင်းနဲ့ပေါ့ဗျာအကျိုးနဲ့အကြောင်းနဲ့ပေါ့ဒီနေရာနေမဲ့ပုဂ္ဂိုလ်များကြီးကလေးကချင်းလူတွေလာနေတဲ့နေရာလဲမဟုတ်ယန္နာသုံးပါအမတန်များလို့ကြတယ်လောကတည်းမှာအမျက်ဆုံးနတ်တဲ့ထက်အဆအများစွာတိုင်တကန်းတယ်လို့မရစောအားဒီအမြမအကြီးမားဆုံးဖြစ်တဲ့ယန္နာသုံးပါကိုမြန်မြန်နုံနုံရှိကမြန်နုံနေကြတဲ့သူတော်ကောင်းတွေတာနေကြမှာဖြစ်တဲ့အကြောင်းပေါ့ဗျာဒီလူတွေဆောက်ထားတဲ့နတ်ဆင်နတ်နန်းဆိုတာလေးဟာတကယ်တော့နတ်တွေစိတ်ကြိုက်ဖြစ်မယ်လည်းမဟုတ်ပါဘူးဒါကြောင့်ဒီအသေးအဖွဲလေးဟာတင်တို့နဲ့တင်မှာမစွန့်လွတ်နိုင်စရာဘာမှလည်းအကြောင်းမရှိလူတွေဖန်တီးတာတဲ့အစမျိုးတော့တင်တို့တို့တွေမှာအင်မတန်ကြီးကျယ်တဲ့ဘုံဘုမာများဖန်တီးနိုင်တဲ့ဘုံကံကြီးမားတာဖြစ်တဲ့အတွက်ဒီအသေးအဖွဲလေးကိုမငဲမညံမငဲမကွက်စွန့်လွတ်ပါမယ်အကြောင်းစာဒီပေါ့ဗျာကိုယ့်ရဲ့ဘုံကံနဲ့တာကိုယ့်ဟာကိုဖန်တီးပြီးတော့ဒီပြင်းနဲ့တင်နေရတယ်လို့တာနေပါလူတွေဆောက်တတ်လက်နကွန်လေးတိတိမောမာလေးကတွေ့တာပြီးတော့မှအဲ့ဒီမှာငါနေရာဟဲငါနေရာဟဲလို့မလောက်ပါနဲ့လို့စသည်ဖြင့်အနာရှင်လက်မပေးဖို့အကြောင်း
လောအတာတာကုညီဖို့အကြောင်းဒီလိုကိုလည်းလူတွေကကုသိုလ်လုပ်ပြီးတဲ့အမြတ်ပြကြမှာတာဖြစ်တဲ့အကြောင်းအခုတန်ဃာတော်များကြွလာကြတာဒီလိုကိုအာနာနဲ့မောင်းဖို့ထုတ်ဖို့လာခြင်းမဟုတ်မေတ္တာတရားဖြင့်မေတ္တာရခြင်းသာဖြစ်တဲ့အကြောင်းပေါ့ဗျာအဲ့လိုစသဖြင့်ဆောင်ရွက်ဖို့လို့အခုရဏသုံးပါးဥဒေတာကောင်းမှုတရားကျူးစားပြုလို့အားထုတ်နေကြတာပါဒါကြောင့်ဤဒေါက်တာကျော်ခိုင်တော်စိန်ထွေးတို့အိမ်သိဆောက်လို့မဲ့ဤအိမ်ဝင်းအတွင်းမှာဟောကိုရှိနေတဲ့နတ်ကွန်ပေါ်မှာပဲဖြစ်ဖြစ်ပေါ့ဤအိမ်ဝင်းအတွင်းမှာပဲဖြစ်ဖြစ်ပေါ့လူရဲ့သုတိမျိုးစိနဲ့မမြင်နိုင်တဲ့နတ်တိများတကယ်လို့များရှိကြလို့ရှိရင်ဤနေရာဌာနတိလူများနေထိုင်တဲ့နေရာဌာနသာဖြစ်တဲ့ကြောင့်၎င်းဒီနေရာဌာနဟာလူများနေထိုင်ရနေရာဌာနသာဖြစ်တဲ့အတွက်လူတွေကမိမိနေရာဌာနမှာမလို့အတာတွေဖိရှားလူအတာတွေပြုပြင်မောမှန်ပြီးဆောက်ဆောက်လောက်ခွင့်ရှိတဲ့အခွင့်အရေးရှိသူများဖြစ်တဲ့ပုဂ္ဂိုလ်များဖြစ်တဲ့ကြောင့်၎င်းဒီလိုတွေကြည့်နတ်ပင်ပညာတော်လည်းပဲဟောကြီးကျယ်တဲ့အထက်ပုံကြီးများကိုသွားရောက်နေလောက်အောင်အခြေအနေမပေးတဲ့ဖြင့်လူတွေနဲ့ရောနေရသည့်အခြေအနေရောက်နေသောကြောင့်လည်းကောနေရာဌာနကကိုနတ်တည်ရှိနေတာမှန်တော်လဲနတ်နေရာကိုသတ်မှတ်ထားတာမဟုတ်လူများနေတဲ့နေထိုင်ရာသာဖြစ်တဲ့ကြောင့်လည်းကောပြီးတော့ဤဆောက်လုပ်ထားတဲ့နတ်ကွန်းကလေးသည်တကယ်ဆိုရင်တင်တို့ရဲ့ဘုံကံတင်တို့ရဲ့ဘဝတင်တို့ရဲ့အခြေအနေနဲ့တိုင်ဆိုင်ပါမှမပြောသလားနတ်မပြောနဲ့လူတောင်ခင်းတွေ့စရာအနည်းငယ်မှမရှိတဲ့နတ်ကွန်းအသေးအဖွဲကလေးများသာရှိသည်ဒါလေးကိုတင်တို့မစွန့်လွှတ်နိုင်စရာဘာမှအကြောင်းမရှိတင်တို့ရဲ့ဘုံကံတင်တို့ရဲ့အခြေအနေနဲ့ဇာယီဤနတ်ကွန်းဒီအသေးအဖွဲကလေးများသာဖြစ်တဲ့ဒါကြောင့်ဤနတ်ကွန်းဘုံမှာအနည်းငယ်မှတွေ့တာချင်းမရှိစွန့်လွှတ်တဲ့ဒေတာဖြစ်သောကြောင့်၎င်းတင်တို့မှာဘုံကံရှိသည်ဖြစ်သည့်ရောက်ဘယ်နေရာသွားသွားကိုဘုံကိုကံနဲ့ဒီနှကွန်းအသေးအဖွဲပေါ့စနာလေးတဲ့အစများရွာကြီးကျေခန်းနာလုံးချုံတဲ့ဘုံဘိတ်မှန်ကြီးများဖန်ဆင်းရဲတီထောင်ရဲနေနိုင်သောအစွမ်းတတ္တိရှိသူများသာဖြစ်တဲ့ကြောင့်လည်းပါတကယ်လို့ဤနှကွန်းအပေါ်မှာနှက်ဒီမျိုးလက်ရှိရောက်ရှိနေကြရင်ဖယ်ရှားပေးကြပါရှင်းပြလိုက်ကြပါရှင်းပြပြီးတော့ဒီပင်ချမ်းသာတဲ့နေရာသွားသညာဒါဒါကိုသဘောစိတ်ကျပန်းပြီးတော့နေထိုင်ကြပါလို့ငါတို့တန်ခါတော်များကအလေးအနက်မေတ္တာရက်ခံပါတယ်။ဒါကြောင့်ဤဒေါက်တာကျော်ခိုင်ဒေါက်စိန်ထွေးတို့ဆောက်လုံးကဤအိမ်နေရာတဲ့အိမ်ဝင်းအတွင်းမှာမကြခင်အိမ်ဆောက်ကြတော့မဲ့အိမ်ဝင်းအတွင်းမှာနတ်တွေတကယ်လို့အခုဆောက်ထားတဲ့နတ်ကွန်းပေါ်မှာပဲဖြစ်ရှိဤအိမ်ဝင်းအတွင်းမှာပဲအိမ်ဝင်းအတွင်းမှာပဲဖြစ်ရှိပင်ကောတကယ်လို့ရှိနေကြကြလို့ရှိရင်မဟာရုဒိနတ်ပင်ပညာတော်လည်းပဲအထက်ကြီးကျယ်မြင့်မားတဲ့နတ်ပုံကိုသွားနိုင်လောက်အောင်အခြေအနေမပေးလို့လူတော်ဓမ္မနေရတဲ့နတ်များသာဖြစ်တယ်လို့မလုံးသွင်းတင်တော်ကြောင့်လည်းပါလူတွေနဲ့ရောပြီးတော့နေရတာဖြစ်တဲ့ကြောင့်နေရာဒါနသည်လူဒါနဖြစ်လို့လူများမကြိုက်တာပဲရှားကြလိမ့်မည်တပင်လည်းမကြိုက်တဲ့အပင်ခုတ်ကြလိမ့်မည်အဆောက်အဦလည်းမလိုအပ်တဲ့အဆောက်အဦများဖြတ်ကြလိမ့်မည်ဖယ်ရှားကြလိမ့်မည်မလိုအပ်တာဖယ်ရှားလိုအပ်တာအစာသွင်းပြုပြင်ဆောက်လို့မောမောကိုယ်စိတ်ကြက်ဖန်တီးနေကြမိတာဖြစ်သောကြောင့်လည်းပါဒင်တို့လည်းတင်တို့ကြိုက်တဲ့ပုံစံနဲ့ဖန်တီးရတာနေထိုင်သင့်သည်ဖြစ်သောကြောင့်လည်းပါဤဝဲအတွက်မှဆောက်လို့နေထိုင်ကြမယ်ဒေါက်တာကျော်ခန့်တော်စင်ထွေးတို့ဟာယန္တာသုံးပါးရောဂါဓမ္မအမြဲဆုံးဖြစ်တဲ့ယန္တာသုံးပါးကိုအတဲဆွဲကြည်ညိုများနိုးကြသူများသာဖြစ်တော့ကြောင်းလည်းပါတင်းတို့ကနှောင့်ရှက်လို့တဲ့စိတ်ဆန္ဒလည်းသူတို့မှာလုံးဝမရှိဆင်းရဲစေခြင်းနဲ့စိတ်လည်းလုံးဝမရှိမိမိအိတ်လွတ်လွတ်လပ်လပ်ဆောက်လုံလို့တဲ့ဆန္ဒသာရှိတယ်တင်းတို့ကဒုက္ခရောက်စေခြင်းနဲ့စိတ်လည်းလုံးဝဆန္ဒမရှိဒါကြောင့်ဤအကြောင်းကြောင့်လည်းပါဒီဆောက်လုံထားတဲ့နတ်စင်နန္ဒလေးဒီနတ်ကွန်ကလေးဒီခုနပြောသလိုပေါ့ကိုယ့်ရဲ့ကိုယ်ဘုံကိုယ်ကံနဲ့ရှားရင်လူတွေဆောက်ထားတဲ့နတ်စင်နန်းလေးတွေ့တာစရာဘာတခုမှမရှိနတ်မပြောနဲ့လူတောင်မှကဲဒီနတ်ကွန်းကလေးပေါ်မှာနေကြမလားဘူးမှနေကြမှာလည်းမဟုတ်ပါဘူး
လူတော်မှမနေကျင်ကြမှာမဟုတ်။အကြောင်းတွေ့တာခင်တွေ့စရာလုံးဝမရှိတဲ့နတ်ရှင်နတ်နတ်ကောင်းကိုစွန့်ပယ်ရန်ဘာမှဝန်မလေးတင်တော့ကြောင်းလည်းကောင်းဤနတ်ရှင်နတ်နတ်ကွန်းတဲ့အစသိန်းတောင်းမကကြီးကျယ်များပြားတဲ့ဘုံပိတ်ပါမြောက်ကိုဖန်ဆင်းရန်နေထိုင်ရန်စိတ်ကြဖန်ဆင်းရန်တင်တို့နတ်တွေမှာလူတဲ့အစများစွာကြည်ကျတဲ့ဘုံကံများရှိနေပြီဖြစ်တော့ကြောင့်ကိုယ်စိတ်ကျဖန်တီးရဲ့နေနှံတော့ကြောင့်လည်းကောတကယ်လို့ဤနတ်ရှင်နန္နကွန်ဘုံမှာနတ်တည်ရှိခဲ့ရင်ရှင်းပြလိုက်ကြပါဖယ်ရှားပြလိုက်ကြပါမေတ္တာလေးနဲ့ဖယ်ရှားပြလိုက်ကြပါနတ်ရှင်နန္နကွန်ဖြတ်တယ်ရဘာနဲ့ညနဲ့ဆိုပြီးတော့ရံလုံးမဲ့ဘာနဲ့ဘာမှမလုံးနဲ့တနေ့ဘာမှမလုံးတင်ပါဘူးလူတွေနဲ့လူတွေနေနဲ့အေးလေငါတို့လည်းသူတို့နေရာလာနေတာပဲသူတို့လိုချင်ဖြတ်လိုက်မှာဘုံလို့တာကြည်မာတဲ့သဘောထားနဲ့မေတ္တာတရားခန္တီတရားနဲ့သဘောထားကြီးကြီးနဲ့စွန့်ခွာပြီးတော့ပြေးကြပါကိုယ်နဲ့ထွက်တဲ့နဲ့ပုံပေးမှာမြတ်ဖန်တီးပြီးတော့ကြိုက်တဲ့နေရာသွားပြီးတော့ချမ်းချမ်းသာသာဖန်တီးနေကြပါလို့ငါတို့တန်ဃာတော်များကအိရှင်များရဲ့ကိုစားရောပေါ့တန်ဃာတော်များလည်းသာသနာကြီးပွားအောင်ဆောင်ရွက်ကြမှာပုဂ္ဂိုလ်များအကျိုးကိုဆောင်ရွက်ပေးရမယ်တာဝန်ရှိတဲ့အတိုင်းပေါ့ဒါကြောင့်ဆောင်ရွက်ပေးတာပါလို့နတ်တွေနားလည်ကြပါအဲ့တော့ဒီကလေးကအဲ့ဒီနတ်ရှင်နတ်နန်းပေါ်မှာနတ်ကွန်းပေါ်မှာနတ်တည်ရှိရင်ဖျက်ရှာပေးကြဒီနတ်ကွန်းကိုဖျက်ဆီးတာကိုလည်းကြည်ကြည်နဲ့နဲ့ခွန်လို့ကြအနောင်ရှိမပေးကြနဲ့ဒီလိုလဲသူတို့ကိုချမ်းသာအောင်ကုညီသူတို့ကလည်းဒီလိုကိုမေတ္တာတွေပို့အများတွေပေးကုညီကြလိမ့်မယ်အဲ့လိုသဘောပေါက်နားလည်ပြီးတော့ဤအိမ်ဝင်ဟာကုသိုလ်ပွားစီရအိမ်ဝင်ဖြစ်အောင်ဒါဒီလိုကုညီကြပါဒါကြောင့်နောက်တစ်ခေါက်ပြောမယ်ဒါကြလို့ဤဒေါက်တာကျော်ခိုင်ဒေါက်စိန်ထွေးတို့တာမောင်ပတ်တယ်ဆိုလို့မောင်စောဝင်းမောင်တို့မိသားစုတွေဆောက်လို့လက်တဤအိမ်ဝင်းအတကြီးတို့မှာအခုရှိနေတဲ့နတ်ဆင်နတ်ကွန်းပေါ်မှာပဲဖြစ်ရှိဤအိမ်ဝင်းအတွင်းမှာပဲဖြစ်ရှိနတ်တင်များပင်ကိုတကယ်လို့ရောက်ရှိနေခဲ့ကြရင်တို့ဒီနတ်ပင်ပညာတော်လဲအထက်ကြည့်ကြတဲ့ဘုံဌာနရည်ဒီကိုတွားရောက်နိုင်ရအခြေအနေမပေးလို့လူတော်ထဲမှာလာနေရတဲ့နတ်များသာဖြစ်တဲ့ကြောင့်လောကဌာနကလူရဲ့ဌာနဖြစ်တဲ့ကြောင့်လူတည်းရဲ့စိတ်ကြိုက်မလိုတာကိုဖယ်ရှားမယ်လိုတာကိုအစားသွင်းမယ်လိုအပ်တာပြည့်မင်းမယ်ဆိုတဲ့လူရဲ့လုံပိုင်ခွင့်ရှိတည်တာဖြစ်တော့ကြောင့်လောကကိုလုတဲ့နာလုချင်းတာဖြစ်တဲ့ဒီနစဉ်နနနကောင်းကိုဖယ်ရှားမယ်ဆိုရင်လူဟာလုတ်တဲ့လူကိုလုတ်ချင်းတာဖြစ်တယ်လုတ်တဲ့လူထတာဖြစ်တဲ့ကြောင့်လည်းပေါ့ဒီအိမ်ဝင်အတွင်းမှာအိမ်ဆောက်ပြီးနေကြတဲ့ဒေါက်တာကျော်ခိုင်တော်စိန်ထွေးတော်မောင်သားမောင်သက်တင်ဆုံးမောင်စောဝင်းမောင်မိသားစုတို့ရာလောကထဲမှာအကြီးကျယ်ဆုံးအမြင့်မြတ်ဆုံးအထက်တန်းအကျဆုံးရနာသုံးပါးကိုလိုက်လိုက်လဲလဲမြင့်မြတ်နုံနုံရှိကကိုယ်ပဲကြတဲ့ရိုးကောင်းသားသမီးများသာဖြစ်တော့ကြောင့်လည်းပေါ့ပြီးဆောက်လုပ်ထားတဲ့နတ်ဆင်နတ်ကွန်းကလေးတွေလူကနေဆောင်ထားတာတိတိမောမောလေးသာဖြစ်တဲ့အနေနဲ့မှာတွေ့တာစရာမရှိတင်းတို့နတ်တင်မပြောနဲ့တင်းတို့ကြီးကျဲတဲ့နတ်တင်မပြောနဲ့လူတောင်မှညံ့လို့စရာမရှိတဲ့ဒီနတ်ကွန်းကလေးဆွန့်ရန်ဘာတစ်ခုမှတွေ့တာစရာမရှိဆွန့်ဖို့ဝန်လေးစရာဘာတခုမှမရှိတဲ့နကွန်းတာဖြစ်တဲ့ကြောင့်အသေးအမွှားလေးတာဖြစ်တော့ကြောင့်လည်းပေါ့ဤနကွန်းတဲ့ကြီးကျယ်တဲ့နေစရာပုံပုံမှများကြီးကြီးကျယ်ကျယ်ဖြစ်အောင်ဖန်ပြီးယူနိုင်ရင်တင်တို့နတ်မှာအရှင်အဝါတဘိုးများရှိပြီးတာဖြစ်တော့ကြောင့်လည်းပေါ့လူတို့မှချင်းချင်းကျယ်ကျယ်နေရတာအမတန်ဆင်းရဲတာဖြစ်တဲ့ကြောင့်ကိုနှစ်ကိုညလုံးသူတို့ကလည်းပဲရတနာတော်မှဥဒေတဘာမတရားရလို့အများကြီးပြေးလိမ့်မယ်မေတ္တာတရားနဲ့ကုညီပေးကြလိမ့်မယ်အဲ့လိုအပြန်ပြန်အလန်းလာကုသိုလ်ဘွားဖို့ရာအတွက်တင်တို့နတ်များကုညီကြပါလို့ငါတို့တန်ဃာတော်များကအလေးအနက်မေတ္တာရခံပါလေအဲပရိတရားနာကြမယ်နော်ရှင်ဦးစွာယရဏတော်ပရိတရားယရဏသုံးပါးကုန်တဲ့သစ္စာပြုသစ္စာပြုတဲ့ယရဏသုံးပါးဆွမ်းအယရဏတော်ပြုလို့ရတနာတုတ်တဏိတိတသဝမြောက်ဝန္တတတပိတိနေမေသာဓုသုံးချိန်ခေါ်ကြမယ်ပြီးတော့မေတ္တာသုံးပရိတ္တယမေတ္တာ၁၁နိစ္စဒီပွားများတဲ့မေတ္တာသုံးပရိတ္တယမေတ္တာသုံးပြီးတော့မေတ္တာသုတ်တံနိတိတံဆိုလဲမေတ္တာသုံးပြီးတာနဲ့ဝေါမြောဝန္တသာဓုသုံးချိန်ခေါ်ကြမယ်ပြီးတော့ခန္ဓာသုံးပရိတ္တယအစိတ်ရှိတဲ့မွေတို့ကဲတို့
တခါကျမွေရလဲမွေရိုးရိုးရှိတယ်ခုနပြောတဲ့နတ်တရားဖန်တရားမွေရလဲရှိတယ်ဘယ်လိုမွေပဲဖြစ်ဖြစ်ဘယ်လိုကင်းပဲဖြစ်ဖြစ်အစိတ်ရှိတဲ့တတ္တဝါမှန်တယ်မြတ်အနောင်ရှိပြည့်တဲ့သတ်မှတ်သက်ရှင်မှန်တယ်မြတ်ရှိရင်လဲကြောက်သွားဖို့မရောက်သေးရင်လဲမရောက်အောင်ကာကွယ်ပေးနိုင်ဖို့ယရနာဆွမ်းအားနဲ့မေတ္တာဆွမ်းအားနဲ့ယရနာဆွမ်းအားဖော်ပြတဲ့အရှင်အဝါသိကြီးတဲ့ခန္ဓာတုပ်ပရိပြခန္ဓာတုပ်ပရိတရားပြီလို့ခန္ဓာတုပ်တဏိတိတံဆိုရလေဝါမြောက်ဝန္တာတတ္တပိတိနတာတို့သုံးခြင်းခေါ်ကြမယ်ဗျာပြီလို့မှာယရနာ၃ပါးကုန်စသည်အယုံပြုပြီလို့နာကြမယ်အာလုံးပြီတော့လည်းတာတို့သုံးခြင်းခေါ်ကြမယ်ဗျာသမန္တသက္ကဝါလေတုအတ္တရကိသံတုတေဝတာသတ္တမမုနိရာဇတသုဏ္ဏတုတကမောခတံဓမ္မသဝနာကာလောအယံပတ္တန္တာဓမ္မသဝနာကာလောအယံပတ္တန္တာဓမ္မသဝနာကာလောအယံပတ္တန္တာနမ္မောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမ္မောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမ္မောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယာနိတဗုဒ္ဓานိသမဂတานိဘောမနိဝါယနိဝါအတလိကေသဗ္ဗေဝဗုဒ္ဓတုမနာဘဝန္တုအထောပိသိက္ခိသသုဏ္ဏတုပါတိတံသတ္တမဟိဗုဒ္ဓานိသာမိသသဗ္ဗေမေတ္တံကရောဓမာနုတိယပဇာယဒေဝဇရတ္တောသအရန္တိယေပလေသတ္တမဟိနေရကထအပမတ္တယံကိဉ္စီဝေတံဣဒဝါဟုရံဝါသေကတုဝါယံရတနံပဏိတံနာနောသမအဋ္ဌိတထာဂတိနဣဒံပိဗုဒ္ဓေရတနံပဏိတံဣတိနာသေစနာသူဝတိဟောတုခယံဝိရာကံအမတံပဏိတံယတိဇဂတိကြမှုနိသမဟိတောနာဒိနာဓမ္မေနသမတိကိဉ္စီဣဒံပိဓမ္မေရတနံပဏိတံဣတိနာသေစနာသူဝတိဟောတုယံဗုဒ္ဓတိထောပရိဝိနည်းသူစေသမာတိမနန္ဒိကိညာမဟုသမာတိနာတိနာသမောနာဝိဇ္ဇတိဣဒံပိဓမ္မေရတနံပဏိတံဣတိနာသေစနာသူဝတိဟောတုယေပုဂ္ဂလာအထတတံပတ္တတာသတ္တရိဧတံဤယုဂာနိဝန္တိဒေတ္တခိနိယသူကတ္တသသာဝကဣတိသူတေနာနိမဟာဗလာနိဣဒံပိသံဃေရတနံပဏိတံဣတိနာသစ္ဆေနသူဝတိဟောတုယေတပယုတ်တာမနတတံလေနာနိုင်ကာမိနောကောဓမသာသနံမိဒေပတိပတ္တအမတံဝိကာယလတ္တမုဒ္ဒနိဗ္ဗုဒ္ဓံဘုံဇမာနာဣဒံပိသံဃေရတနံပဏိတံဣတိနာသေစနာသူဝတိဟောတုယတိနာကိလောပထဝတိတောတိယသတုပိဝတိဟိအတံပကံပိယောတတုဝမံသပုရိတံဝရာမိယောရိယသစ္ဆာနိအဝိဇ္ဇပတ္တတိဣဒံပိသံဃေရတနံပဏိတံဣတိနာသစ္ဆေနသူဝတိဟောတုယေရိယသစ္ဆာနိဝိပါဝယံတိကံပိရပိညာသုတေတိတာနိဂိဉ္စပိတေဝံနိဘုဒ္ဓံပမတ္တာနာဒေဝံအထမမာရိယံတိဣဒံပိသံဃေရတနံပဏိတံဣတိနာသစ္ဆေနသူဝတိဟောတုသာဝတာတတနာသံပရာယတေယသူဓမ္မသဟိတာဘဝံတိသေခာယဒိဋ္ဌိဝိသိကိစီတင်္စသီလပတဝါပိယတတိကိဉ္စီသတုဟပါဟိဇာဝပမောတောသစ္စာပိဒါနာနိအပပကတောဣဒံပိသံဃေရတနံပဏိတံ
Itinatisinatuhadiyohadu Kaisabhito gamakaroti babakam Kaina wasa udasita dawa Ababadodata balisaraya Ababadadita parata odam Idam bidangge radanam panita Itinatisinatuhadiyohadu Hona bhagomiyata bhotitege Kaimana mati patama dhamengeme Dhatupama dhamma vara adhidi Naipana kame parama hidaya Hidambi bhote radhanam panidam Hidina disina duvati hodu Vara varenyu vara rovara aram Anodara dhamma vara adhidi Hidambi bhote radhanam panidam Hidina disina duvati hodu Kinam purana navanati tambavam Virata siddhaya dike bhavadame Dekina visa avirohi sanda Naipandi siddhaya thayam padipo Hidambi tange ratanam panitam Hidina disina duvati hodu Yanita putani tamagatani Oma nivaya niva antaleke Tathagatan diva manuta pujita Bauta namatama duvati hodu Yanita putani namagatani Oma nivaya niva antaleke Tathagatan diva manuta pujita Dhamma namatama duvati hodu Yanita putani namagatani Bhaumani vayani va antaleke Tathagatan diva manuta pujitam Tanga namata maduvati hodu Radana tukta nitita Karaniya matta kutalena Yanda tantampata abhitamisa Taiko ujusa tuhujusa Tuvaso sata mudhva nati mani Tanto takosa tuparosa Abha kisosa tanlapuka hodi Tanta indriyosa nipakosa Abha kabokule dva nanu keito Nasa kura masri kensi Yena venyukari upa vadeyo Dukhino vakemino vandu Tapa tada bhavandu dukhi dada Yeke sipana putati Tatava thavarava navadita Ikava yiva mahanta Meji maharadaka anuka tula Taitava yiva ataita Yiva dure vatanti avi dure Putava tambavetiva Tapa tada bhavandu dukhi dada Na brobara niko beta Nadi menyeta kata jina kainsi Yarod nabadiga denya Ninya minyata dukha mesiya Madayata niyam bauta Mayuta eka bauta manu rakhe Evam bintabha budedu Manatam bhavi apari manna Maitin satabha loka tamim Anadam bhavayi abhari manna Avdhan adosa diri yensa Adam badan avira madabadan Taitansara nitenova Dayano yavadada vitamida Taitansate adaiteya Dhamma midan vihara miramahu Taitansa nubhagamma Dilavadatanina dambanno Kāmidhu viniyā gīdhan Nahi zato khabadiyā punāredi Metta dhavdhan nethītān Vai rupakehi me mittam Mittam erabhatehi me Sābhyāpotehi me mittam Mittam kanna godam kehi sa Abhara kehi me middhan, middhan dvipara kehi me
Sattu pari ime mitan, mitan bahu pari ime. Mama aparako hindi, mama hindi viparako. Mama sattu paro hindi, mama hindi bahu paro. Tabi tata tabi panna, tabi buddhasa kiwala. Tabi patrani patantu, makensi papa magama. Abhamano bhukto, abhamano dhammo, abhamano dhango, pamana vandani daridabani, ahivaisika tadabadi, hauna nabi tadabhumudika, kadame rekha, kadame paraita, padekamandu buddhani, toha namo bhagavato, Namo tadanandamadam bhagdana Khanda tautane tita Iti pito bhagava Arahantamadam bhagda Vaisasarana tampanna Dugato loka vidu Anodara purita dhammasarati Tata Deva Manautana Bhauta Bhagava Bhagata Bhagava Dadamo Tandetiko Akaliko Ehipatiko Opaneyiko Visadam Virita Bhavenyuhi Saupatipano Bhagavato Tavagatango Usaupatipano Bhagavato Tavagatango Nyaya patipanno bhagavato tavaka tango Tamise patipanno bhagavato tavaka tango Yadi dan satari purita yugani Atta purita bhokala Ehita bhagavato tavaka tango Ahu niyo pahu niyo Dekhi niyo indri karaniyo Anodaram bonyaketan lokada Ewan bodhan tarantana Dhammantan ginsa bhikkhu Payanva samitattam va Loma antona hedhati Yandoni metan va mengalinsa Yo samana bodhakuna tattattu Papivaho dodupina akantam Bhauta nubhavina vinata mendu Yandoni medan ova mengalinsa Yosamana bodhakunata taddo Papivaho dotubina akanta Dhamma nubhavina vinata mendu Yandoni medan ova mengalinsa Yosamana bodhakunata taddo Papivaho dotubina akanta Sangha nubhavina vinata mendu Bhavadu dhabha mengalam, rakhandu dhabha diyavadda, dhabha bhauta nubhavena, tadadukhi bhavandu de. Bhavadu dhabha mengalam, rakhandu dhabha diyavadda, dhabha dhamma nubhavena, tadadukhi bhavandu de. Bhavadu dhabha mengalam, rakhandu dhabha diyavadda, Dabha Sangha Nubhavena Taradukhi Bhavandu De Sabhidiyo Vivajandu Soko Roko Vinatadu Mati Bhavantan Daraya Dukhi Divayuko Bhava Abhivadana Dilaita Naisa Oda Basayina Satta Rodama Vatandu Ayo vanno dukkambala Darukhoya Kaya anandrayika Kamavasa Nyatangaro Nyaga Chimyolime Anandrayika Andre Malokna Yanna Dumba Amiyago Iwama Pshanlaita Tantavari Tvadijalu Ananin Nenek Baba Janiya Mahobabu Siyantama Pama Andre Malokna Paya Asu suye, dogoro ananda, songaro ananda ni andre keng anglo. Ayah ada lautaba, asing awamnya songamnya bu, montong biro bijen dia balik,
ာရောဆိုလိုဒီနေ့လာယူကြနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသုနာတုမေအဟုသောသံဃောယတိသံဃောတ္တပတ္တကံလံသံဃောသတ္တနံဗုဒ္ဓနံအနုဘာဝေနညာနာပုဗ္ဗံကမ္မာနုပရိဝတိတာကာယဝစီကမ္မာနံအနန္တရာယိကဇီဝိဒါနံသဗ္ဗဝေရဇိဒါနံသဗ္ဗဝေရံသမုအနတ္တံဣမသမေအာရမေဝတန္တံသဗ္ဗန္တရာယံသဗ္ဗပရိတယံသမုအနိယဧတာညတိသုနာတုမေအဟုသောသံဃောသံဃောတတ္တနံဗုဒ္ဓနံအနုဘာဝေနညာနာဘုဗ္ဗံကမာနုပရိဝတိတာကာယဝစီကမ္မနံအနန္တရာယိကဇီဝိတာနံသဗ္ဗဝေရစိတာနံသဗ္ဗဝေရံသမုဟနာတံဣမသမေအာရမေဝတန္တံသဗ္ဗန္တရာယံသဗ္ဗပရိတယံသမုဟနတိယတ္တယသမဒုက္ခမတိသတ္တနံဗုဒ္ဓနံအနုဘာဝေနညာနာပုဗ္ဗံကမနုပရိဝတိတာကာယဝစီကမ္မနံအနန္တရာယိကဇီဝိဒါနံသဗ္ဗဝေရဇိဒါနံသဗ္ဗဝေရံသမုဟနာတံဣမတမေအာရမေဝတ္တောသဗ္ဗန္တရာယတ္တသဗ္ဗပရိတယတ္တသမုခာတောသောတုနတ္တယတ္တနခမတိသောဘာတိယသမုဟတောသံဃေနတတ္တနံဗုဒ္ဓနံအနုဘာဝေနညာနာဘုဗ္ဗံကမ္မာနုပရိဝတိတာကာယဝစီကမ္မာနံအနန္တရာယိကဇီဝိတာနံသဗ္ဗဝေရဇိတာနံသဗ္ဗဝေရံသမုအနာတံဣမသမေအာရမေဝတံတောသဗ္ဗန္တရာယောသဗ္ဗပရိတယောခမတိသံဃတသတမတုံနိဧဝမေတံဒါရယမိသာဓုခေါ်ကြအဲယဇ္ဇမချပြန်တရားလေးအတူချုပ်ကလေးအယုံပြုကြမြာဒီနေ့1369ခုနှစ်တရင်ဇူလာ34ရက်ခရနေ2005ခုအောက်တိုဘာလ6ရက်ကြာသပတေးနေ့နာနေခင်အချိန်မှာဒေါက်တာကျော်ကိုင်ဒေါက်စိန်ထွေးသားမောင်တတ်တန်စုမောင်စုံဝဲမောင်တို့ရဲ့အင်းတက်ဆောက်လို့မဲ့အင်းဝင်းဝင်းအတွင်းမှာယန္နာ3ပါးဥဒေတာကောင်းမှုတရားကျူကျပြုလို့အထောက်ကြတဲ့အခါမှာယနေ့နာနေအချိန်မှာဇံဝမြောက်ဗဟံမဟာဝိတုဒ္ဓောင်းကျောင်းတဲ့အတွင်းတရင်သုံးတော်မူကြတဲ့စာချစာတင်တောင်းတော်ရှင်မြတ်ဗတ္တိယ80ခန့်လို့အမောင်မြတ်တော်နာနေစွန်းနေစွန်းသံဃေဘဘောဇင်းများဆက်ကလူတန်းချင်းလေးစုတပ်ပုံရွှေတိကုံစေတော်မြတ်ဘုရားကြီးအားသတ္တတေချာမြတ်စွာဘုရား၏ကောင်းကြီးစွာအနန္တအာယုန်ပြီးရွှေတန်ပန်းရွှေတပိတ္တာလူတန်းချင်းတိပိရိဝဓမ္မပူဇာကျက်သိန်း20လူတန်းချင်းတန်ခါနေတော့ကိစ္စခွေအခွေ200လူတန်းချင်း
ဗဒ္ဓမအရှင်နဲ့၄ပါးတို့ဤပစ္စည်း၄ပါးနဝကမ္မအကျင့်5000စီနဲ့ဗဒ္ဓမအရှင်နဲ့၄ပါးတို့အသင်္ကန်းတစုံစီလူတန်းချင်းစသည်ဖြင့်တော်များလာသောတောကမှုတရားကျိုးစားပြုလို့အထောက်ကြရတဲ့အခါမှာစိတ်ကောင်းတာကမိတ်ကောင်းရာဆိုတဲ့တရားလေးတို့ချုပ်ကလေးအာယုန်လေးကလူတော်တော်မှာစိတ်ကောင်းဟာအဖို့အတန်ဆုံးအရှင်အဝါအကြီးဆုံးစိတ်ကောင်းသည်ဘုရားအာယုန်နဲ့လည်းတန်းတယ်တရားအာယုန်နဲ့လည်းတန်းတယ်ကုသိုလ်အာလုံးနဲ့လည်းတန်းတယ်ကောင်းကျိုးမှန်တယ်ပြည့်အကုန်တန်းတယ်ဆောင်းအပ်တကောမှန်တယ်ပြည့်အကုန်တန်းတယ်စိတ်ကောင်းနဲ့မတန်းတဲ့အကောင်းရဲ့လောကမှာဘာတစ်ခုမှမရှိအဲ့ဒီစိတ်ကောင်းဖြင့်ဆောင်းရလဲကြလို့ဒေတာနာဆိုတဲ့မိတ်ကောင်းဆောင်းတင်ကစားတဲ့လူတန်းတယ်သမဘုရားတွေလူတန်းတယ်အရရလူတန်းပဲလူတန်းတယ်ဒါနမရှိတဲ့စိတ်ထဲကစိတ်ကောင်းလို့ပေါ်လာတယ်နေဒီလခုနကျန်တော့နဲ့၅ပါးဒီလ၅ပါးဒီလစတဲ့လူကျောင်းဒီလဆိုရမိတ်ကောင်းတယ်လည်းပေါ်လာတယ်ဟုတ်မေတ္တာပွားခြင်းမေတ္တာပို့ခြင်းတရားနာခြင်းစသည်ဖြင့်စိတ်ဉာဏ်ဖြင့်ဉာဏ်ချအောင်လုပ်တဲ့သမားတွေမိတ်ဆွေကလေခန္ဓာရှိဉာဏ်နဲ့ကြည့်ချုပ်သုံးသပ်ဆုံးဖြတ်လို့ပေါ်လာတဲ့ဝိပဿနာဆိုတဲ့စိတ်ကောင်းကြောင့်ပေါ်လာတဲ့မိတ်ကောင်းအဲ့ဒီမိတ်ကောင်းများသည်တဲ့မိဘမပေးနိုင်တာတောင်းပေးနိုင်တယ်အရေးကြောင့်ရစိတ်ကောင်းကြောင့်ပေါ်လာတဲ့ကောင်းမှုဆိုတဲ့မိတ်ကောင်းဟာမိဘရဲ့အထက်ကပါမိဘမပေးနိုင်တာသူအကုန်ပေးပါလေမိဘမဆောင်ရွက်နိုင်တာအကုန်ဆောင်ဆောင်ရွက်နိုင်တယ်ပိုက်ဆံပေးဝယ်လို့မရတာသူအကုန်ပေးနိုင်တယ်ကောင်းမှုဆိုတဲ့မိတ်ကောင်းဟာအရေးကြောင့်ရပိုက်ဆံရဲ့အထက်ကပါလောကထမှာအဝင်အဆန့်ဆုံးဒီပိုက်ဆံပိုက်ဆံထက်တောင်းမှအဝင်ဆန့်အရာရောက်တာကတော့ကောင်းမှုပဲ။နေ့မိဘမဖြစ်ရှင်းနိုင်တဲ့အခက်အခဲပိုက်ဆံပြီးဖြစ်ရှင်းလို့မရတဲ့အခက်အခဲဘယ်သူအမိတ်နဲ့မှတားမရနိုင်တဲ့အခက်အခဲကိုအံ့ဩစရာကောင်းတော့ဖြစ်ရှင်းတမ်းမြေပေးနိုင်တယ်။သုခန္ဓာမှုစွမ်းအားရင့်ကျက်မှုစွမ်းအားများကိုပေးတယ်။အဲ့ဒီအကောင်းဆုံးတရားရကြတော့စေရခတဲ့လောညရနိဗ္ဗာန်တည်းဥတည်ကြယူပေါ်ဗျာကြီးကျယ်တဲ့စေရနာတွေနဲ့ကြီးကျယ်တဲ့လူကြီးလူတော်ကြီးကျယ်တဲ့အကျိုးကြီးတွေပေးမှလက်တည်ကြပေါ်ဗျာ။ဩနာတိစေရခတဲ့လောညအောင်တော်လို့မှာဆိုတော့ပြိဿုပံဘေးရနှောင်းချက်လောက်တော့အတာလေးပါဗျာ။ဒါကြောင့်ဒီနေ့ရဏသုံးပါးဥတည်တော်မူတရားကျိုးစားပြုလို့အထောက်ကြတဲ့အခါရဏသုံးပါးပူဇော်ကြတဲ့ကောင်းမှုကုသိုလ်ကံစေရနာထုတ်တယ်တဲ့ဒါနာကောင်းမှုကုသိုလ်ကံစေရနာနဲ့အရေးရတော့ကောင်းမှုဆောင်အပ်တဲ့တရားတွေကြောင့်ဒေါက်တာကျောက်ခန့်တော်စိန်ထွေးသားမောင်တက်တန်ဆိုးမောင်ဇော်ဝဲမောင်မိသားစုတို့နဲ့တကွအာလုံးတို့ဆင်းရဲမိတင်ငါပိတ္တပေါင်းသူတို့ပေါင်းတို့ဒီဒီရန်အန်တဲ့အနောက်ရှိယောဂဝေဒနာအပေါ်ရှုပ်ကြောက်စီရထိစီရလန့်စီရအမျိုးမျိုးမှကင်းလွတ်ကြပြီ။ကောင်းကျိုးချမ်းသာကြတဲ့ဒီရမင်္ဂလာအကျဉ်းစီပေါင်းမြတ်ပြီးကြည်တမြောက်အောင်မြင်ရပြီ။ကျမ်းကျမမပြောပြောရှင်းရှင်းအပူစီရကောင်းမှုတို့ပါအောင်ကျိုးစားနိုင်လေကြလေ။တဘောအလုံးတရားဆောင်အပ်ဖြင့်ဒီဉာဏ်ရင့်ကျအေးချမ်းစွာနေနိုင်ကြပြီးရှင်ရကတဲ့လွတ်နေရ။နိဗ္ဗာန်ချမ်းသာကိုလည်းကုသိုလ်အကျင့်လည်းများသောအတိဉာဏ်ဖြင့်မြတ်သောပြုလေရလွယ်နိုင်ကြပါစေကောင်းတည်း